ជីវាយីအတွက်စတုထခြေလံပညာဘဟုတုတရှာမိချရာ၌အထွေထွေဘဟုတုတရှာမိခြင်းတခုသောပညာရကိုကန့်တဖက်ရောက်တမြောက်ကျွမ်းကျင်အောင်ရှာမိခြင်းဟု၍နှစ်နည်းရှိလေရာအမျိုးပေါင်းစုံလင်ရန်ရည်ရွယ်ချက်နှင့်အထွေထွေဘဟုတုတရှာမိသောဤမှာမြည်မြပင်စုံလင်၍မြည်မြလောက်ခောက်မိစေကမူဌနာဥစ္စာကျွဲဝါးရေးအတွက်များစွာအသုံးမဝင်ကြ၏သိပ္ပံအကြောင်းကြီးများ၌ကျောင်းဆရာအဖြစ်နှင့်အသက်မွေးမြူချသောပရော်ဖက်ဆာဆရာကြီးများကဲ့သို့ခက်ခဲနက်နဲလှပသောပညာရမျိုးစုံလင်အောင်တက်မြောက်ကျွမ်းကျင်သူဟု၍ရှာပါပေလိမ့်မည်တို့ရတွင်များစွာသောထိုဆရာကြီးတို့သည်စားရတောက်ရယုံများရှိ၍ဒနာဥစ္စာပေါ်ကျွယ်ဝသောတထေးကြီးများအဖြစ်သို့ရောက်နိုင်ကြသည်မရှိချေ၎င်းဆရာကြီးများသည်မိမိတို့တက်မြောက်ထားသောပညာဘဟုတုတကိုသူတစ်ပါးတို့အားတင်ပြပေးယုံလောက်သာအသုံးပြုတတ်၍ငွေရှာမှုအတွက်ထိုပညာကိုအသုံးမချချခြင်းစုဆောင်းလေ့လာထားသောပညာကိုဉာဏ်ဖြင့်အစီအစဉ်ပြုလုပ်၍ငွေရှာမိမှုအတွက်ရည်ရွယ်ချက်နှင့်အသုံးမချခဲ့လျင်ပညာဘဟုတုတတက်တက်သည်ငွေကိုစွဲငင်နိုင်သောအစွမ်းမရှိချေဤအချက်ကိုသဘောမပေါက်ပဲဘဟုတုတ္တဆုံးလင်ခဲ့လျင်လိုချင်တာရနိုင်သည်ဟုမှားယွင်းမှတ်ထင်တတ်ကြသည်ဖြစ်သောကြောင့်များစွာသောသူတို့သည်တသက်တာတွင်မကြီးပွားနိုင်ဘဲအချွတ်ချွတ်အချောချောဖြစ်ရှာကြရလေသည်တက်မြောက်ထားသောပညာကိုတစုံတစ်ခုသောရည်မှန်းချက်အတွက်ဉာဏ်ဖြင့်စီစဉ်ကအသုံးပြုတတ်မှသာလျင်ထိုပညာဤတန်ဖိုးသည်ပေါ်ထွက်လာနိုင်သည်ရှိချေ၏ခေတ်ကာလကြောင်းကြီးများသည်ကျောင်းသားများအားပညာဘဟုတုတရှာရစေမှုအတွက်သာလျင်တင်ကြားပေး၍ရပြီသောပညာကိုဘယ်ကဲ့သို့စီစဉ်၍အသုံးပြုရမည်ဟုပြသမပေးချခြင်းမှာအလွန်အရေးကြီးသောချွတ်ယွင်းချက်ကြီးတစ်ခုဖြစ်ချေ၏များစွာသောသူတို့ကသိပ္ပံကျောင်းကြီးများ၌ပညာတင်ကြားခဲ့ဘူးမှသာပညာတတ်သည်ဟုမှတ်ထင်တတ်ကြ၏အမေရိကန်ပြည်၌အကျွဲဝါဆုံးတထေးကြီးတဦးဖြစ်သောဟင်နရီဖို့သည်ကျောင်း၌6တန်းမြလောက်သောပညာသင်ခဲ့ဘူးတော်လဲတာမန်အလုသမားတယောက်ဘဝမှတထေးကြီးတဦးအခြေသို့ရောက်အောင်စွမ်းဆောင်နိုင်ခဲ့လေသည်စင်စစ်မှာဘဟုတုတမျိုးစုံစုံလင်အောင်လေးလာလိုက်စားထားသောသူတယောက်ကိုပညာရှိလူစွမ်းကောင်းဟု၍ခေါ်ဝေါ်တိုက်တီမဟုတ်သူတစ်ပါးတို့၏အခွင့်အရေးကိုထိခိုက်ကျူးကျော်ခြင်းမရှိစေရဘဲမိမိ၌ရှိသောညံစွမ်းကိုအကျိုးအများဆုံးရှိအောင်စီစဉ်အသုံးချတတ်သောသူကိုယ်သာလျင်ပညာရှိလူစွမ်းကောင်းဟု၍ခေါ်ဆိုတိုက်ပေ၏ပထမကမ္ဘာစစ်ကြီးအတွင်း၌အမေရိကန်ပြည်ထုတ်တည်င်းစာတစ်စောင်ကမစ္စတာဖို့အားစစ်ဖြစ်ဖို့မလိုလားသောပညာမဲ့တယောက်ဟု၍ခေါင်းကြီးပိုင်းတွင်ရေးသားဆွဆွဲခဲ့ဘူးရာမစ္စတာဖို့သည်ထိုတည်င်းစာကိုအတရေပြတ်မှုနှင့်တရားစွဲခဲ့ဘူး၏ရုံးတော်၌စစ်ဆေးသည့်အခါတရခံဤရှိနေများသည်မစ္စတာဖို့အားပညာမဲ့တယောက်ဖြစ်ကြောင်းထင်ရှားစိန်သောငါမိကွင်းများထုတ်ကြ၏မစ္စတာဘန်နီဒစ်အာနိုဆိုသူကညီတို့သောပုဂ္ဂိုလ်မျိုးဖြစ်သည်နီ1926ခုနှစ်တွင်အမေရိကန်တပုံတို့အရေးကိုနှိမ်နှင်းရန်အတွက်ဗြိတိရှားအစိုးရကစစ်သားပေါင်းမြေများဆီလွှတ်ခဲ့သည်နီစသောမိကွင်းမျိုးတို့ဖြင့်စမ်းသပ်မေးမြန်းလေရာမစ္စတာဖို့သည်မဖြေဆိုနိုင်ပဲရှိခဲ့၏ယင်းကဲ့သို့ဘဟုတုတတက်တက်ဖြစ်သောမေကွန်းပု္ပ္ပာပေါင်းမြောင်များစွာတို့ကိုရှေ့နေများကညံရှိသလောက်တစ်ခုပြီးတစ်ခုဆက်လက်မေးမြန်းကြလေရာနောက်ဆုံး၌မစ္စတာဖို့သည်အခံရခက်လာသည်နှင့်မေကွန်းထုတ်သောရှေ့နေအားလက်ညှိုးထိုးလျက်ပြောသည်မှာအနက်အတိတ်ပဲမရှိသောတင်ဤမေကွန်းများကိုကျွန်ုပ်ဖြေဆိုရမည်ဖြစ်လျင်ကျွန်ုပ်ဤဇပွဲ၌တတ်ထားသောဆိုင်ရာဆိုင်ရာခလုတ်ကိုနှိပ်လိုက်ခါများနှင့်ကျွန်ုပ်၏အလုံးနှင့်ပတ်သက်၍ကျွန်ုပ်မေးလိုသမျှသောမေကွန်းပု္ပ္ပာတို့ကိုတက်တွက်လက်လက်ဖြေဆိုနိုင်မည်လူများကိုကျွန်ုပ်တို့ငှားထားသည်ကျွန်ုပ်တို့သိလိုသမျှသိရအောင်ဤနည်းအတိုင်းစီမံထားပါလျက်အရာမရောက်သောတင်ဤမေကွန်းများကိုဖြေဆိုနိုင်ရန်အတွက်ကျွန်ုပ်၏အုံနှောက်ရှုပ်ခံ၍အဘယ်ကြောင့်မှတ်သားထားရန်လိုသည်ဟုတိဗရာစေဟုတုံ့ပြန်ဖြေဆိုလိုက်ရကားမေကွန်းထုတ်သောရှေ့နေမှာအကြရိုက်သွားသည့်အပြင်နားထောင်နေကြသူပရိသတ်အပေါင်းတို့သည်လည်းထိုခြေဆိုချက်သည်ပညာမဲ့တယောက်၏ခြေဆိုချက်မဟုတ်ကြောင်းကောင်းကောင်းကြီးကျေနပ်သွားကြလေကုန်၏
အလိုရှိသောပညာကိုအလိုရှိသောအချိန်တွင်ကောက်ခငင်ကရနိုင်အောင်စီမံထား၍ထိုပညာတဲ့ကိုအသုံးချနိုင်အောင်နေရာတကျစီမံတတ်သောသူကိုသာလျှင်ပညာရှိဟု၍ခေါ်ဆိုတတ်၏ဟင်နရီဖို့သည်ဆိုင်ရာဆိုင်ရာပညာရပ်တစ်ခုတွင်ကန့်တဖက်ရောက်တက်မြောက်သောသူများကိုမိမိလက်အောက်တွင်လာကစားပေးထား၍ကောက်ခငင်ကအသုံးပြုခဲ့ခြင်းအပြင်အကျွဲဝါဆုံးသောတထေးကြီးတဦးအဖြစ်သို့တိုင်ရောက်ခဲ့လေသည်ထိုပညာရပ်တစ်ခုစီကိုသူဤဦးခေါင်းထဲ၌မှတ်သားထားရန်မလိုချေဤစာအုပ်မျိုးကိုဖတ်ရှုရန်လိုသည်ဟုသိနာလေသဖြင့်ဖတ်ရှုလျက်ရှိသူတယောက်သည်အထက်ပါပုံသက်တည်းဤအတိတ်ပဲလေးနက်သောအဖြစ်ကိုသည့်နားလေလောက်နိုင်ပေလိမ့်မည်တင်ရည်မှန်းထားသောငွေကိုမရမီတင်လောက်ကင်လျက်ရှိသောအလုတ်အကိုင်နှင့်ပတ်သက်၍တိတဲ့တိကွန့်ရှိသည်များသောအချက်အလက်တို့ကိုတစ်ဖက်ကန်းခတ်တက်မြောက်အောင်စီးပူးထားဖို့လိုပေလိမ့်မည်အလုတ်ကြီးအခြေတို့ရောက်သည့်ဖြင့်ကိုယ်တိုင်စီးပူးရန်မတတ်နိုင်ခဲ့လျင်ပညာရတ်တစ်ခုစီဘိုးဆွဲသောလူတစုရှိစေဖို့စီမံထားရခြင်းမည်အချို့သောသူတို့သည်သိပ္ပံကြောင်းကြီးများ၌သင်ရသောပညာမျိုးမတတ်ခဲ့သည့်အတွက်မိမိတို့ကိုယ်ကိုပညာမတတ်ဟုမှတ်ထင်ကာအထင်အမြင်သေးတတ်ကြလေသည်ကိုယ့်ကိုယ်ကိုအထင်အမြင်သေးခြင်းသည်ကိုယ်အစွမ်းကိုယ်ကိုယုံကြည်ခြင်းမရှိတတ်သဖြင့်ကြီးပွားရေးတွင်အနောက်အရှက်ကြီးဖြစ်ချေရကားဟင်နရီဖို့ဤပုံသက်သေးကိုကြက်ကြက်ကြီးနှလုံးသွင်းကြရချေသည်ပညာကိုဝယ်လျင်ရနိုင်ကြောင်းသိဖို့အရေးကြီး၏ပထမဦးစွာမြည်တိပညာရမျိုးကိုမြည်တို့အတွက်တင်အလိုရှိသည်ဟုတေချာစွာပိုင်းခြားဆုံးဖြတ်လေလော့တင်ရည်မှန်းထားသောပန်းတိုင်ကိုမျှော်ကြည့်လိုက်သည့်အခါထိုပန်းတိုင်သို့ရောက်အောင်မြည်တိပညာရမျိုးလိုသည်ဟုဆုံးဖြတ်နိုင်ပေလိမ့်မည်လိုအပ်သောပညာရတစ်ခုကောင်းကိုဆုံးဖြတ်ပြီးနောက်ထိုပညာရကိုရနိုင်ရန်နီလန်းကိုစုံစမ်းရှာဖွေရမည်ပညာရှာမိသောနီလန်းများမှာ၁ကိုယ်တိုင်လက်တွေ့စီးပူသောနီးနှင့်ဘိုးဆွဲသူတစု၏အကူအညီဖြင့်စီပူသောနီး3သိပ္ပံကြောင်းကြီးများ၌စီပူသောနီး4သက်ဆိုင်ရာစာအုပ်များမှစီပူသောနီး5စာပေးစာယူအားဖြင့်အတတ်တင်ကြောင်းများမှစီပူသောနီးလိုအပ်သောပညာရပ်ကိုစီပူပြီးသည့်နောက်မှန်ထားသောရည်ရွယ်ချက်အတွက်ကွက်စိတ်ရိုက်၍စီစဉ်ပြီးလျင်အသုံးချရမည့်အဖို့တန်သောရည်မှန်းချက်အတိုင်းပြေစုံလေအောင်အသုံးချရန်မဖြစ်နိုင်ခဲ့လျင်ထိုပညာသည်အဖို့များစွာမတန်လှချေထိုအကြောင်းကြောင့်ကောလိပ်ကျောင်းမှအောင်းလက်မှတ်ရသူများသည်အထွေထွေဘဟုတုတ္တအတော်အတန်ပြေစုံသူများဟု၍အတိအမှတ်ပြုခြင်းခံရ၍ဝမ်းခါဝါယုံလှယုံလောက်ထက်ပို၍အများပြသောလာကမျိုးကိုမရနိုင်ခြင်းဖြစ်လေသည်ရည်မှန်းထားသောကြီးဝါမှုအတွက်ပညာတစ်မျိုးမျိုးသည်အခခတ်သိမ်းလိုတတ်မြဲဖြစ်ရာထက်ပါပညာစီပူနီတနီနီကိုအသုံးပြုထိုက်ပေသည်အချို့သောသူတို့ကကြောင်းမှထွက်လာလျင်ပညာသင်ကြားစီပူခြင်းကိစ္စကုန်ပြီဟုမှတ်ထင်တတ်ကြပေရာမိသည့်အလို့အကင်မျိုး၌ဖြစ်စေအထွတ်အထိပ်တို့ရောက်ကြသောသူဟုသမျှတို့သည်လိုအပ်သောပညာရပ်အမျိုးမျိုးကိုတတ်တတ်ပတ်လုံးစီပူ၍အာမရနိုင်သူများဖြစ်ကြောင်းသတိပြုပါလေစင်စစ်တော်ကကြောင်းများမှသင်ပြပေးလိုက်သောပညာသည်နောင်ဆက်လက်၍လိုက်စားလေ့လာရန်အတွက်အခြေခံကလေးဖြစ်ယုံများလောက်သာရှိချေ၏အတွက်အချက်ကလေးနှင့်ဇာရေးတတ်ဖတ်တတ်ယုံများနှင့်အလုရနိုင်သောခေတ္တီကုံလွင်ခဲ့လေပြီအလုရပြန်လျင်လဲဝမ်းခါမဝတဝမလတလအလုံးမျိုးလောက်သာရနိုင်၏ယခုခေတ္တီတစ်ခုကောင်းပညာရပ်ကိုလုံလောက်စွာတတ်သူများအဖို့အလုအကင်ပေါများသောခေတ္တဖြစ်၏တာမန်ကြောင်းထွက်လက်မှတ်မျိုးနှင့်မလုံလောက်ကုတန်ရောင်းဝယ်မှုပညာလျက်စစ်တက်သက်ဆိုင်ရာပညာစရင်းကင်အတက်ပညာအင်ဂျင်နီယာအတက်ပညာတည်င်းစာပညာစသောပညာရပ်တစ်ခုကောင်းတက်မြောက်သူတို့အတွေ့အလုပ်အကင်များလမ်းပွင့်လျက်ရှိ၏ကုမ္ပဏီတိုက်ကြီးများကလည်းဒီဂရီအောင်လက်မှတ်တက်တက်ရခဲ့ယုံများနှင့်မကျေနပ်ကျောင်း၌နေစဉ်ပင်ပေါင်းတင်းဆက်ဆံရေးဘက်စီမံအုပ်ချုပ်မှုဘက်တို့တွင်နာမည်ထွက်ခဲ့သူများကိုစာမေးပွဲတွင်အမှတ်များရသူတို့ထက်ပိုမိုလိုလားလျက်ရှိကြလေပြီထို့ကြောင့်ရှေ့လက်ကိုမြင်သောကုမ္ပဏီကြီးများသည်စာမေးပွဲတွင်အမှတ်အများဆုံးရသူများထက်အကျဉ်းစာရိတ်တအထူးကောင်းခြင်းကိုလက်လှူရှားမှုဆိုင်ရာအကစားနည်းတို့၌ခေါင်းဆောင်နိုင်ခြင်းတွက်လက်ချက်ချခြင်းဥပဒိယုတ်ကောင်းခြင်းစသောအရေးအချင်းမျိုးကိုပိုမိုလိုလားကြလေသည်
တိုင်းကြီးပြည်ကြီးများ၌မူเจ้ามาถั่วปี้ตออโลตมะลูจีมะอะตั่วสัญญาสัญญาปัญญายัดตะคู่โกเต็นจ้าหน่ายันอะตั่วญาจองมะพ่นเล่ทาจะติဖြစ်ยาตนุตโตต้ายปีมามูโทโทตออเฉณีမျိုးตุไม่อยากเตติဖြစ်ล้วยซาเป้สาอยู่จิ้นဖြင့်เต็นปะตอจองမျိုးโกอาถาจายะเจมี၎င်းจองမျိုးมาแลตัดสัญญาปัญญายัดมะตွန်อลวนจ้วนเจ่นตอปกโกมะซีเซนทาติเต็นก้านสามะဖြစ်ตอจองပညာရှိဘူးသူတို့အတွက်အလွန်တရာကောင်းမွန်သင့်လျော်လာပေသည်။ဇာပေးစာယုန်ဤဖြင့်သင်ကြားသောကြောင်းမျိုးဤကောင်းခြင်းတရက်မှာတခုသောပညာကိုသင်ပါတော်မူဟုဆုံးဖြတ်၍စတင်သင်ကြားလိုက်မိလျင်ဆုံးအောင်သင်သည်ဖြစ်စေတဝက်တစ်ပြည့်နှင့်ရက်လိုသည်ဖြစ်စေတဘောတူထားပြီးသောကြောင်းလာကားကိုပြည့်လည်အောင်ပေးရခြင်းအားဖြင့်ထိုကြောင်းသားသည်အစအဆုံးပေါက်ရောက်အောင်သင်ရလေတော်၏။ဤအတွက်ကြောင့်ထိုចောင်းသားသည်အစပြုမိသောအလုပ်တစ်ခုကိုစုံကန်းတိုင်ရောက်အောင်ဆောင်ရွက်တတ်သောအလေးအကျင့်ရရှိခဲ့လေရာထိုအလေးအကျင့်သည်ကြီးပွားရေးအတွက်တသက်ပတ်လုံးကြီးစွာသောအထောက်ပံ့ဖြစ်လေတော့၏အခြားကောင်းမွန်သောအချက်တစ်ခုမှာထိုចောင်းမျိုးမှအောင်လက်မှတ်ရရှိထားသူတို့သည်ကုမ္ပဏီတိုက်ကြီးတို့၏လေးစားယုံကြည်ခြင်းကိုခံရတတ်၍အလုပ်အကန့်လျှောက်ထားရ၌လွယ်ကူတတ်လေသည်အကြောင်းမူကားအလုတ်တစ်ဖက်နှင့်စာပေးစာယူကြောင်းတွင်အောင်လက်မှတ်ရသည့်တိုင်အောင်အစာအဆုံးပညာသင်ကြားနိုင်သောဇွဲတက်သည့်ရှိသည့်အလုတ်သမားတစ်ယောက်သည်လူညံ့တစ်ယောက်မဟုတ်ဟုကုမ္ပဏီမန်နေဂျာများကရိပ်မိနားလည်ချသောကြောင်းပေတည်းလောကကြီးပွားမှု၌ဖြည့်ဆည်းမရှိသည့်ချွန်းချက်တစ်ခုသည်ကကြီးပွားလိုသောစိတ်ဆန္ဒမရှိခြင်းပင်ဖြစ်ချေ၏လူတိုင်းသည်ကြီးပွားလိုသည်ဟုပြောကြမည်ဖြစ်တော်လဲအကယ်ကြီးပွားလိုသောဆန္ဒပြင်းစွာရှိသူတို့၏ရာခိုင်နှုန်းမှာမများလှချေအလုတ်တစ်ဖက်နှင့်ပညာရတ်တစ်ခုကိုအစမှအဆုံးတိုင်အောင်လက်မှတ်ရသည့်တိုင်အောင်လေ့ကျင့်သင်ကြားနိုင်သည့်အထိဇွဲတက်သည့်ရှိသူတယောက်မှာကြီးပွားလိုသောဆန္ဒပြင်းစွာရှိသူတယောက်ဖြစ်ကြောင်းထင်ရှားသည်ဖြစ်၍ထိုသူသည်မြေတီအလုတ်ကံမျိုး၌ဖြစ်စေအောက်ဆုံးထစ်တွင်ရပ်နေမည်မဟုတ်ဟုစိတ်ချလေလော့အထက်လူကြီးများသည်ထိုသူ၏အကြီးအချင်းကိုတနေ့နေ့တွင်တိမြင်ရမည်ဖြစ်၍တိုးတက်ကြီးပွားရေးအတွက်အခွင့်အလမ်းများဖွင့်ပေးတတ်ချေသည်လွန်ခဲ့သောစစ်ကြီးအတွင်ပညာသင်ကြားခြင်းပြက်ကွက်၍အချင်းအရွယ်ကုန်လွန်သဖြင့်အလုံးလုံးကန်ကြရသောအလုံးသမားများသည်စာပေးစာယူပညာသင်ကြားများတွင်ပညာရတ်တစ်မျိုးမျိုးကိုသင်ကြားကြရန်အထူးပင်တင့်လျော်၍ထောက်ခံလိုက်ရပေသည်ထို့ပြင်ယခုခေတ်ကြီးသည်ခေတ်စ်ကြီးဖြစ်၍ယခင်ခေတ်ကကြီးပွားထွန်းကားခဲ့ဘူးသောအလုတ်ကံမျိုးသည်ယခုခေတ်တွင်မထွန်းကားရှိနေတတ်သည်ဖြစ်ရကားထိုတို့သောသူတို့အတွက်အလုတ်အကံပြောင်းလဲလုတ်ကံရန်မှလည်းအဆိုပါအကြောင်းမျိုးသည်ကြီးစွာသောအထောက်အပံ့ဖြစ်နိုင်ပေ၏အတတ်ပညာကိုအဖိုးပေး၍ဝယ်ယူလျင်အဖိုးကြီးကြီးနှင့်တဆင့်ရောင်စားနိုင်၏